အားလုံးပဲမင်္ဂလာပါကိုတွစ်စမီ channel အားနဲ့ကြိုဆိုပါရစေဒီ series ကတော့ဘယ်သူမှမဟုတ် beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က operator in Python ပေါ့နော် operator ကိုကြည့်ရအောင်နော်အဲဆိုကျွန်တော်တို့ပထမဆုံးတော့အချိန်မဖြုံးနဲ့ကျွန်တော် Python ဝင်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုကြည့်ပြပါပြီးတော့ဒီဗီဒီယိုကြည့်ပါဖွင့်သွားပြီဆိုကျွန်တော်ဒီ file အတက်လောက်မှာနော်အဲဆိုကျွန်တော် project မှာ right click လုပ်မယ်ပြီးတော့ new python file ပြီးကျွန်တော် ex 73ဆိုထားပြန်ပြီးတော့ enter လုပ်မယ်နော်ကျွန်တော်ဒီဟာလေးဖြတ်မယ်ကျွန်တော် zoom လေးလုပ်မယ်နော်အဲဆို operator တွေကိုကြည့်မယ်နော်အဲဆိုကျွန်တော် Python မှာ operator တွေအများကြီးရှိရနော်အဲဆိုကျွန်တော်ဒီမှာပေါ့နော်အဲဆိုကျွန်တော်ပထမဆုံး operator တွေကိုရေးမယ်နော်အဲဆိုကျွန်တော်ဒီဟာလေး copy လုပ်ပြီး operator ကိုကြည့်မယ်ဒီမှာ operator တွေရေးထားမယ်နော်operator တွေရေးထားဒီဟာလေးကိုဖြတ်လိုက်မယ်ပြီးတော့ကျွန်တော် operator တွေဒီဟာတွေရှင်းအောင်နော်အဲဆိုကျွန်တော်ဒီမှာ Python operator ဆိုပြီးကျွန်တော်ဒီမှာဒီကောင်မှာ comment အောင်လုပ်ရမယ်ကျွန်တော်ဒီမှာ zoom လေးဆွဲလိုက်မယ် zoom အောင်လုပ်မယ်ပြီးတော့ကျွန်တော်ဒီမှာအရင်ဆုံးတော့ကျွန်တော်ဘာ operator ကြည့်မလဲဆိုတော့ arithmetic ဆိုတဲ့ operator ကိုကြည့်မှာနော် arithmetic ပေါ့နော်အဲဆိုကျွန်တော်ဒီမှာဒီဟာလေးကို copy လုပ်ပြီးကျွန်တော်ဒီမှာလုပ်မယ်ကျွန်တော်ဒီမှာ arithmetic operator ရဲ့ဘာလဲဆိုတော့ကျွန်တော်ဒီမှာပြအောင်နော်အဲဆိုကျွန်တော် print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာရေးမယ်6ကျွန်တော်ဒီမှာ plus 3 is ရေးမယ်ပြီးတော့ကျွန်တော်ဒီမှာဒီကောင်လေးကို 4 4နဲ့3နဲ့ပေါင်းမယ်နော်ပြီးတော့ကျွန်တော်ဒီမှာ print လုပ်မယ်နော်ပြီးတော့ run နဲ့ကျွန်တော် right click လုပ်ပြီး print လုပ်မယ် run မယ်ပြီးတော့ကျွန်တော် run နဲ့အချိန်မှာ4နဲ့3နဲ့ပေါင်းတဲ့အချိန်မှာဒီမှာခွင့်ရအောင်နော်အဲ့ဒါဒီဟာက operator ပေါ့နော်ဒီထဲမှာလည်းအများကြီးရှိအောင်နော်ဒီအပေါင်းတော့ကျွန်တော်ဒီမှာအများကြီးထည့်မယ်ပြီးတော့ဒီမှာအများကြီးရှိရအနှုတ်ရှိမယ်အနှုတ်ရှိမယ်အမြောက်ရှိမယ်ဒီ star လို့မျိုးอ่ะဒီကအမြောက်ပေါ့နော်ဒီရုပ်စာအမြောက်ပေါ့နော်ကျွန်တော် run ပြီးကြည့်ပြမယ်ဒီမှာအမြောက်ပေါ့နော်430နေပါနော်အမြောက်တာပေါ့နော်ဒီ star လေးကအမြောက်တာပေါ့နော်အဲ့လိုပဲဒီမှာစားတာလည်းရှိအောင်နော်ဒီလိုစားတာပေါ့နော်ဒီမှာစားအောင်နော်ဒီမှာကျွန်တော်လေးနဲ့စားအောင်နော်စားလိုက်စမ်းတရားအောင်နော်ဒီမှာကျွန်တော်ဒီအောင်လည်းပြောင်းလိုက်မယ်ပြီးတော့နောက်တစ်ခုလည်းရှိတယ်နှစ်ခါစားအောင်နော်ဒီကောင်ဘာလုပ်လဲဆိုတော့ကျွန်တော်ဝင်အောင်ပြောမယ် run နဲ့ကျွန်တော်ဒီမှာကျွန်တော်ဒီအောင်ပါပြောင်းရတယ်ပြီးတော့ကျွန်တော်ဒီမှာ run အောင်နော် run နဲ့ချိန်မှာဒီကောင်ဘာလုပ်လဲဆိုတော့ဒီတုံညအောင်မယူဘူးနော်ဒီကောင်က float တော့မယူတော့ဘူးနော်ဒီတတမတုံညအောင်မယူတော့သူကတစ်ပဲပြအောင်နော်ကျွန်တော်ဥပမာပြန်စားပြီးပြန်မယ်အမှန်ကဒီမှာတုံညဒီဟာတွေပေါ်ရအောင်ဒါပေမဲ့ဒီကောင်ကမပေါ်တော့ဘူးနော်ဒီကောင်တတမရဲ့အနောက်ကဏ္ဍတွေမယူတော့ဘူးအဲ့လိုပေါ့နော်ဒီနှစ်ခုอ่ะနော်ဒီစလီရောနော်နောက်တစ်ခုလည်းရှင်းအောင်နော်ဒီမှာဒီ percent နဲ့ဥစားလည်းရှင်းကျွန်တော်ပြမယ်ပေါ့နော်ဒီမှာဒီ percent နဲ့ဥစားနဲ့ကျွန်တော်လောက်တဲ့ချိန်မှာ1ရအောင်နော်ဒီက percent ကဘာလို့လဲဆိုတော့ percent ထုတ်နော်လီထဲမှာ1နဲ့ percent လေးထုတ်နော်အဲ့ဆို arithmetic
operator တွေဆို operator ဆိုတာဘာလဲဆိုတော့နားလည်လာပြီတင်တယ်အဲ့ဆိုကျွန်တော်နောက်တစ်ခုကြည့်မယ်ပေါ့နော် assignment operator ပေါ့နော် assignment operator ဆိုတာဘာလဲပေါ့နော်ကျွန်တော်ဒီမှာရေးမှပြန်ကျွန်တော်ဒီမှာရေးမှပြီးတော့ assignment operator ရေးမယ်ပြီးတော့ enter လုပ်မယ်ပေါ့နော် assignment operator ကဘာရှိလဲဆိုတော့ကျွန်တော်ပြမယ်ကျွန်တော် x ကျွန်တော်ဥပမာ d is equal d မြင်ရခြင်း34ဆိုပြီးကျွန်တော် d ကို print လုပ်မှာနော်ပြီးတော့ကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာကျွန်တော်ဒီဟာလေးကို comment အောင်လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ d ကို print လုပ်တဲ့အချိန်မှာ34လာအောင်နော်ဒီဟာအဲ့လောက်ထိထူးဆန်းအောင်အဲ့ဆိုကျွန်တော်ဒီမှာ d ကိုကျွန်တော် d ကိုပြန်ပေါင်းရှင်းတာပေါ့နော်တက်ခုနော် d ကိုပေါင်းရှင်းတယ်ဆိုကျွန်တော်ဒီလိုပေါင်းမှာပေါ့နော်4နဲ့ပေါင်းတဲ့အချိန်မှာ9ရအောင်နော်39 38ပါနော်အဲ့ဆိုကျွန်တော်ဒီမှာပြန်ဒီကို print လုပ်တဲ့အချိန်မှာ39ပေါ့နော်38ပေါ့နော်38လာဒီ assignment operator ဆိုတာဒီအပေါင်းနဲ့မြင်များခြင်းနဲ့ဘယ်လိုလုပ်လို့ရအောင်နော်အဲ့လိုပဲကျွန်တော်ဒီမှာဟွာလည်းလုပ်လို့ရတယ်အနှုတ်လည်းလုပ်လို့ရတယ်အနှုတ်လည်းလုပ်လို့ရတယ်အစားလည်းလုပ်လို့ရတယ်ဒီလိုလည်းလုပ်လို့ရအောင်နော်ဒီမှာလုပ်တဲ့အချိန်နစ်လာအောင်နော်% နဲ့အဲ့လိုပဲကျွန်တော်ဒီမှာမြောက်မယ်နော်နှစ်ခါမြောက်လို့ရတယ်ရတဲ့အချိန်မှာဒီမှာ16ရအောင်နော်အဲ့ဆိုဒီ assignment operator ဆိုတာလည်းနားလည်လာပြီထင်တယ်အဲ့ဆိုကျွန်တော်နောက်တစ်ခုကြတော့ဗာလဲဆိုတော့ဒီဟာလေးကို comment အောင်လုပ်လိုက်မယ်ကျွန်တော် comparison operator နော်အဲ့ဆိုကျွန်တော်ဒီဟာကိုလည်းပြန် copy လုပ်ပြီးဒီမှာအောက်မှာကျွန်တော်ရေးမယ်အောင်နော်ဒီမှာကျွန်တော် comment အောင်လုပ်ထားမယ်ပြီးတော့ comparison operator ကဘာလဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ဥပမာ print I မြင်များခြင်းငါလုံးမယ်နော်အဲ့ဆိုကျွန်တော်ဒီမှာ I ကို3လောက်တဲ့အချိန်မှာကျွန်တော်ဒီမှာ run တဲ့အချိန်မှာ fall လာအောင်နော်ဒီက comparison operator ကဒီဟာပေါ့နော်ဒီမြင်များခြင်းဟိုပြောရအောင်နော်ဒီလို comparison operator ကျွန်တော်ဒီမှာကြီးတာလည်းထည့်လို့ရတယ်ငယ်လာလည်းထည့်လို့ရတယ်နော်ဒီမှာ true ပြရနော်ဘာလို့လဲဆိုတော့ငယ်တယ်ပေါ့နော်4ထက်ငယ်တဲ့4ထက်ငယ်ပေါ့နော်အဲ့ဆို true လာအောင်နော်ကျွန်တော်ဒီမှာ4ထည့်တဲ့အချိန်မှာလည်းပြန် true လာအောင်ဒီ comparison operator ဘာ output ထုတ်လဲဆိုတော့ boolean ထုတ်နော် true false ထုတ်အဲ့ဆိုဒီ comparison operator လည်းနားလည်လာပြီထင်တယ်ကျွန်တော်နောက်တစ်ခုလည်းလုပ်လို့ရအောင်နော်ကျွန်တော်ဥပမာပြန်လုပ်မယ်5လုပ်မယ်5ဒီလိုနော်အကြီးလေးထည့်လို့ရတယ်ပြီးတော့ကျွန်တော် print လုပ်တဲ့အချိန်မှာ true လာအောင်နော်တောင်းကြီးတယ်နော်2လို့ပေါ့နော်ဒီမြင်များခြင်းပါအဲ့ဆို2တယ်လို့2ရင်လည်းကြီးရင်လည်းသူက true ပြအောင်နော်အဲ့ဆို comparison operator ဆိုတာလည်းနားလည်လောက်ပြီထင်တယ်အဲ့ဆိုနောက်တစ်ခုကကျွန်တော်ဒီအလေးကို comment လုပ်ပြီးနောက်တစ်ခုကဘာ operator လဲဆိုတော့ logical ပေါ့နော် logical operator ဆိုတာဘာလဲပြမယ်ပြီးတော့ကျွန်တော်ဒီမှာဒီအလေးကိုရေးပြီးကျွန်တော် comment လုပ်မယ် logical operator ဆိုတာဘာလဲပေါ့နော်ကျွန်တော်ဒီမှာကျွန်တော်တခုလောက်အောင်နော်ကျွန်တော်ဒီမှာဒီကောင် true ထားမယ်ပြီးတော့ b ကိုကျတော့ကျွန်တော် false ထားမယ်ပြီးတော့ကျွန်တော်ဒီမှာ print a is equal to b လုပ်မယ်ပြီးတော့ကျွန်တော် print လုပ်တဲ့အချိန်မှာ false လာနော် a က true ပေါ့ true နဲ့ false နဲ့ဆို false လာအောင်နော်အပေါင်းနဲ့အနှုတ်နဲ့ဆိုအနှုတ်လာအောင်နော်အဲ့လိုကျွန်တော်ဥပမာပြန် b နဲ့ဆိုအနှုတ်နဲ့ဆိုအပေါင်းလာအောင်နော်အနှုတ်နဲ့ဆိုအပေါင်း a နဲ့ဆိုအနှုတ်လာအောင်နော်
a နဲ့ဆိုပေါင်းလာအောင်နော်အဲ့လို a နဲ့ true နဲ့ ဆို true လာတယ် false နဲ့ဆို true လာတယ် true နဲ့ false နဲ့ဆို false လာတယ်ကျွန်တော်ပြန်ပြမယ် true နဲ့ false နဲ့ဆို false လာအောင်နော်ဒီ logical operator လည်းနားလည်လောက်ထင်တယ်အဲ့ဆိုကျွန်တော်ဒီအောင်လဲ comment လုပ်မယ်ပြီးတော့နောက်တစ်ခုကြည့်အောင်နော်အဲ့ဆိုကျွန်တော် identity ဆိုတာ operator ကိုကြည့်မယ်နော် identity operator နော်အဲ့ဆိုကျွန်တော်ဒီမှာဒီအောင်လဲ copy လုပ်ပြီးကျွန်တော်ဒီမှာဟောင်းထားမယ်ကျွန်တော်ဒီအောင်လဲလုပ်ပြီးကျွန်တော်ဒီ identity operator ကဘာလဲဆိုတော့ကျွန်တော်ပြန်မယ်နော်ကျွန်တော်ဥပမာဒီမှာ print လုပ်မယ် ဟိုကို is ကိုဆိုပြီးကျွန်တော်ဒီမှာ run နဲ့ချိန်မှာ9ဆိုပြီးရေးတဲ့ချိန်မှာ9 is 9ဆိုတော့ရေးစင်မှာဒီမှာ true လာရောနော်သူက9ရ9ရောနော်အဲ့ဆိုဒီ identity operator ဆိုတာနားလည်လာပြီထင်တယ်ကျွန်တော်ဒီအောင်2မျိုးရှိအောင်နော် is not ရှိတယ် is ကျအောင်နော်ကျွန်တော်ဒီမှာ run နဲ့ချိန်မှာဒီမှာ true false လာနော်အဲ့ဆိုဒီ identity operator လည်းနားလည်လာပြီထင်တယ်ကျွန်တော်ဒီအောင် comment အောင်လုပ်မယ်နောက်တစ်ခုကြတော့ဘာလဲဆိုတော့ membership operator နော် membership operator ကဘာလို့လဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ဒီမှာရေးမယ်ပြီးတော့ comment အောင်လုပ်မယ်နော် comment လုပ်မယ် list တစ်ခုလုပ်မယ်နော် list as list လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ list ထဲမှာကျွန်တော် number တွေထည့်မယ် number တွေအများကြီးထည့်မှာနော်ကျွန်တော်ထည့်ပြီးပြီးကျွန်တော်ဒီမှာ print ရေးမယ်34 in list ဆိုရေးအောင်နော်ကျွန်တော်ဒီမှာဒီလိုရေးတဲ့အချိန်မှာ s ကျွန်တော်ဒီလိုရေးတဲ့အချိန်မှာ true လာအောင်နော်ဘာလို့လဲဆိုတော့34ကဒီမှာ list ထဲမှာရှိရအောင်နော်ဒီဟာကို membership operator လို့ခေါ်နော်ကျွန်တော်ဒီမှာ is not in လို့ not in ဆိုရေးတဲ့အချိန်မှာဒီမှာ false လာရနော်34က list ထဲမှာရှိရနော်ကျွန်တော် in နဲ့ not in ရှင်းထားအောင် not in နှမျိုးရှိအောင်နော်ဒီ membership operator မှာကျွန်တော်ဒီမှာပြန်ရတဲ့အချိန်မှာတစ်ခါ false လာမယ်တစ်ခါ true လာမယ်နော်အဲ့ဆို membership operator လည်းနားလည်လောက်တယ်အဲ့ကျွန်တော်ဒီဟာကိုလည်း comment လုပ်မယ်အဲ့ကျွန်တော်နောက်ဆုံးကြတော့ bitwise operator နော် bitwise operator ဘာလုပ်လဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ဒီဟာကို copy လုပ်မယ်ပြီးတော့ကျွန်တော်ဒီဟာလေးကိုဒီမှာ comment လုပ်မယ်ပြီးကျွန်တော်ဒီ bitwise operator ဆိုတာဘာလဲဆိုတော့ကြည့်မယ်နော် bitwise operator ဆိုတာဘာလဲကျွန်တော်ပြမယ်နော်ကျွန်တော် print လုပ်မယ်0 and 0 or 0 and 5ဆိုကျွန်တော်ရေးမယ်ပြီးတော့ကျွန်တော် run နဲ့ဆိုတော့ဒီမှာ1လာနော်ဒီ9နဲ့5နဲ့လောက်တဲ့အချိန်မှာ1လာအောင်ဒီ9နဲ့5ကဘာလို့လောက်တဲ့အချိန်1လာလဲဆိုတော့ဒီက binary ထဲဝင်တာနော်သူက9နဲ့5နဲ့1ပါနော် binary ထဲမှာ program binary ဆိုတာဟို computer binary ရောနော်အဲ့ဆိုကျွန်တော်ဒီမှာဒီ bitwise operator မှာရှိလဲဆိုကျွန်တော်ဒီ or ရှိတယ် and ရှိတယ် or ရှိရပါတော့ဒီ or ကိုလောက်ရမှာဒီဒုတ်ချောင်းနဲ့ပေါ့နော်အဲ့ဆိုကျွန်တော်ပြန်ရမ်းတဲ့အချိန်မှာ73လာအောင်နော်အဲ့ဆို Python operator တွေကိုနားလည်လောက်ပြီထင်တယ်အဲ့ဆိုကျွန်တော်ဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python ပို့လေ့လာအောင်နော်ကျေးဇူးတင်ပါတယ်